as well x ရဲ့အသုံးပုံစံဖြစ်ပါတယ် as well x ဆိုတာတကယ်တော့ဆရာတို့ s အကြီးတဲ့ s ပုံစံနဲ့အတူတူပဲဖြစ်ပါတယ် တူညီတဲ့သဘောမှာသုံးပါတယ် ဟုတ်လားဆရာတို့ ဟောဆိုကြပါစို့ မဟုတ်တာမဟုတ်ဘူးဆိုရင်လည်းမဟုတ်တာမှာတူညီတယ်ပေါ့နော် ဟုတ်တယ်ဆိုရင်လည်းဟုတ်တာမှာတူညီတယ် ဒါကိုဆရာတို့သုံးပါတယ် အဲ့တော့အောက်ကစာပိုက်ကိုဆရာတို့ကြည့်အောင်ပါ as well as has a similar meaning to not only but also as well as ဆိုရင် no not only but also အသုံးနဲ့တူပါတယ် not only but also ဆိုတာဒါရင်မကဒါလည်းပဲဆိုတဲ့အဓိပ္ပာယ်ပေါ့နော် အဲ့တော့ဥပမာလေးကိုဆရာတို့ကြည့်အောင် she is clever as well as beautiful အဲ့ဒါ she is not only beautiful but also clever အဓိပ္ပာယ်ကသူမကလိမ္မာတယ် နောက်ပြီးတော့ as well as beautiful ဆိုတာကလှလဲလှတယ် သူမကလိမ္မာတယ်လှလဲပဲလှတယ် အဲ့တော့ not only but also အဓိပ္ပာယ်နဲ့တူရဲဆိုတော့ဆရာတို့ not only but also မှာကြတော့သူမဟာ လှပယုံနေမကဘူးဟဲ့လားလိမ်လဲလိမ်ပါတယ်ဒီအဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့ as well x ကိုဘယ်လိုထားမလဲဆိုတော့ရှေ့မှာဟဲ့လား clever ဆိုတာကနာမဝိသေသနာဖြစ်နေတဲ့အတွက် as well x နောက်ကလဲရမယ်အရာဒီလဲပဲနာမဝိသေသနာဖြစ်ရပါမယ်နောက်ခုဆက်ကြည့်အောင်ပါ မောင်ပါ is handsome as well x မောင်ဝင်းလှဝင်း ဟဲ့လား မောင်ပါလှတယ် နောက်တစ်ခုကလှဝင်းကလဲပဲလှတယ် အဲ့ဒီကတော့မောင်ဖလှသလိုလှဝင်းကလှပဲလှပါတယ်လို့ပြောလိုက်တာတူညီတဲ့သဘောမှာသုံးပါတယ်နောက်ခုဆက်ကြည့်ပါမယ်ဇော်မင် can play the guitar as well as 마ောင်ဖ ဟုတ်ပြီဇော်မင်ကဂီတာဒီတတ်တယ် as well as 마ောင်ဖ 마ောင်ဖကလည်းပဲဂီတာဒီတတ်ပါတယ်ဇော်မင်ဂီတာဒီတတ်သလိုမောင်ဖကလည်းပဲဂီတာဒီတတ်ပါတယ်အခုဟာဆက်ကြည့်မယ် word after as well x ဟလာ as well x period နောက်မှာအသုံးပြရမယ် verb ကဆိုရင် when we put a verb after as well as နောက်ကနေပြီးတော့ verb ကိုကျွန်တော်တို့ဟလာထည့်တဲ့အခါမှာ we most often use ဟလာကျွန်တော်တို့ကမကြာခဏအသုံးပြရပါတယ်ဟလာ ing form ing form ဖြစ်ပြောင်းပြီးတော့အသုံးပြရပါတယ်ဒါကဆရာတော့ verb နဲ့အသုံးပြတဲ့ဟာ ဥပမာကြည့်မယ် he hurt his arm သူကလာသူ့ရဲ့ဘောတော့ဆက်လက်ကိုသူကထိခိုက်မိတယ် as well as breaking his leg as well as breaking his leg သူ့ရဲ့ခြေထောက်ကိုလည်းပဲသူ့ရဲ့ခြေထောက်ကလည်းပဲကျိုးသွားတယ်သူ့ရဲ့လက်ကလည်းပဲထိခိုက်မိတယ်ဒီနေရာမှာဆရာတို့ကရှေ့မှာ hurt ဆိုတဲ့ကရိယာကိုသုံးထားပါတယ်ဒါကြောင့်မလို့as well as နောက်ကလိုက်ပါလာရမယ်အရာဒီ what ing form ဖြစ်ရပါမယ် breaking ဖြစ်ရပါမယ် not as well as broke his leg la broke broke so the b r o k broke so the joyo sia lo kriya lai lo ma ya bu ing paung thong a ba me naw thu set ji ba if there is an infinitive in the main class hai ba pe ma sa chaung ne ma sa lo infinitive so da ga 2 plus verb 1 paung sa phit de haw bi naw 2 plus verb 1 An infinitive without two is possible after as well x. Hala, pima sa jaung ne ma de. 2 plus verb 1 ko atong pyu tha le so yin naw ga kat pa la ya me kriya ko di dai me sia lo thong me. Hala, 2 thap pi lo the bu ma lo bu. Aw ga ha o chi me. I have to clean the floor. Chano jan ni ko tan shin lut ko lo wa me. As well x. Hala, cook the food. အစားအသောက်တွေကိုလည်းပဲချက်ရမယ်ကျွန်တော်ဟာဟလာကျန်းတွေကိုတန်ရှင်းလည်းပဲလုပ်ရမယ်အစားအသောက်တွေကိုလည်းပဲချက်ရမယ်ဒီနေရာမှာ have to clean ဆိုတဲ့နေရာမှာ 2 plus verb 1 2 ရဲ့ clean ရဲ့တွဲပါလာတဲ့အတွက် as well x နောက်ကကပ်ပါလာရမယ်ကရိယာဒီရိုးရိုးကရိယာပဲဖြစ်ပါတယ် cook cook ing ဘောင်းမို့မလိုတော့ဘူးနောက်တစ်ခုဆက်ကြည့်ပါမယ် I have to feed the animals as well as look after the children. ကျွန်တော်ဟာတိရစ္ဆာန်တွေကိုအစာကျွေးကိုကျွေးရမယ်။ကလေးတွေကိုလည်းပဲစောင့်ရှောက်ရမယ်။ဒီနေရာမှာ to feed ဆိုတဲ့ infinitive ကိုသုံးထားတဲ့အတွက်ပင်မစာကြောင်းထဲမှာ
infinitive ကို သုံး ထား တဲ့ အတွက် နောက် က as well as ရဲ့ ကြိယာ သည် yo-yo ကြိယာ ပဲ ဖြစ် ရ ပါမယ် ing ပေါင်း ကို မလို တော့ ဘူး နောက် ခု ဆက် ကြည့် ပါမယ် subject it is possible to connect to subject with as well as that so subject နှစ်ခု ကို ဆက် နွယ် ပြီး တာ ဖြစ် နိုင် ပါတယ် if တကယ်လို့ the fuck subject is a singular the verb is usually singular တကယ်လို့ တဲ့ နော် ရှိရ ရှိနေတဲ့ subject က 안내긴 ဖြစ်တယ် ဆိုရင် နောက် က ကြိယာ လည်းပဲ 안내긴 ဖြစ် ရ ပါမယ် Mary as well as Anne was delighted to hear the news. That this is not a common structure. It is more normal to put as well x after the main class. As well x main class This almost always happens with pronoun subject. Pronoun subject Mary was delighted to hear the news as well as Anne. He is rich as well as me. He as well as I don't know me is rich.